gourmet, gourmet. Mingla ba shin. Mingla, mingla ni le chin ni ba, mingla ni le chin ni ba shin. Menu ye shwip ji bu le chi le sign le ya juzu wa le. Menu ye shwip ji bu le chi le fish le ya ni juzu wa le shin. No? Mingla di ni ba li la bi ro show like li ni la bi mei se bi jin shi ba le. Menu si ma, wa po, li ni, li ni fake pa akang lai li di. Design ka menu si ma ro. ဒီမျိုးငါပြောလောက်ရှိတယ်เนาะဒါပေမဲ့ဒီနေ့တော့မမေငါလေဒီဇိုင်းလေး၃မျိုးပေါ့เนาะဒီလိုမျိုးပို့ပေါ့အပွင့်စင်အပေါင်းကြဲကြဲမကြိုက်တဲ့အမရညီမတွေအပွင့်စင်လေးဝစ်ချင်တဲ့အမရညီမတွေအတွက်ကိုမမေငါဒီမှာပါဒါဆိုလီနင်အပွင့်မမေဝက်ဆက်ချုပ်ထားတာပါတချို့ကအပွင့်လေးပဲကြိုက်တယ်အပေါင်းမကြိုက်တဲ့အမရညီမတွေအတွက်ဒီလိုအပွင့်စင်လေးရယ်ပီလို့ရှိရင်မင်းတို့စီမှာနောက်ထပ်ဒီလိုအပွင့်
เนาะอศีลี4สินเราโกดีช่อไลค์ลีมาปะไปบาရှင်เนาะเปยพอกก็เมนูสิมาเปยพอกก็อมิวเอซามะเม็ดสิมาเว้ရှိတာโกก็လေးမျိုးလောက်ရှိပါတယ်အခုမမင်းရောင်းပေးမယ့်အမျိုးစားလေးကကြတော့မင်းတို့ယူရီးယားလီနင်ပိတ်ဖောက်ပါဂိုက်ကအာအနံကကြတော့မင်းတို့2000တမိုင်နံပါရှစ်လီနင်ချီစစ်စစ်2000တမိုင်နံလေးတွေပါနော်အဲ့တော့လူကျင်တဲ့ကိုအမတွေကိုညီမတွေချီစစ်စစ်အသားအေးအေးကိုမဝတ်ချင်တဲ့ကိုအမတွေကိုညီမတွေအတွက်နော်မမင်းကလာရောက်ပြီးတော့ပြသခြင်းဖြစ်ပါတယ်အဲ့တော့မင်းပြတဲ့ color line လေးတွေอ่าดีไซน์นี้ดิกูมินเนี่ยอดุดูไลค์ไปแล้วจิไปบาโหลักลีโหลชินเนี่ยอม่าดิญาติก็มินโนกูสแกนช็อตนี้เนี่ยมาไปบาลักกาซีนี้แล้วติติดตั้งชื่อบาได้ชิลักกาโหลชินเนี่ยอม่าดิญาติก็တော့กูโหลชินเนี่ยดีไซน์นี้กูไกด์ชิอเนกซုံးตะอย่างกูงาไกด์กันนี่ซะพี่แล้วมาอยู่ลุยออกมาได้มินโนสีมาเป้เล็กๆอ่ะดีโหลမျိုးนี่ชื่อบาได้เนาะตูอ่ะตะอย่าง15ไกด์ป่าล่ะบ่เนาะตะอย่าง15ไกด์ป่าล่ะดีโหลอต้วยไลค์ที่ဒီလိုအတွဲလိုက်တွေလိုချင်တယ်ဆိုလို့ရှင်လည်းရပါတယ်ကိုလိုချင်တဲ့ဒီဇိုင်းကိုအာကိုကြိုက်တဲ့ဒီဇိုင်းကိုအတွဲလိုက်ယူမယ်ပြန်ရောင်းဖို့ယူမယ်ဆိုလို့ရှင်လည်းမင်းတို့စီမှာပြန်ရောင်းဖို့တည်တံ့စေရှိပါတယ်ရှင်ဟုတ်ပြီလားရှင်အဲ့တော့ခုမမင်းကအယောင်လိုင်းလေးတွေနဲ့အာပါဒီဇိုင်းလေးနဲ့အယောင်လိုင်းလေးတွေကိုမင်းမိတ်ဆက်ပေးပါမယ်ရှင်ဒါကမင်းဝတ်ထားတဲ့အယောင်လေးပါမင်းဝတ်ထားတဲ့အယောင်လေးပါဒီမှာပါရှင်မင်းက1ဆက်ကို3ไก่အမ်3ไก่ตะถั่วดาลิชุบท่าละเมียอ่ะ3ไก่ตะถั่วบานาวคุณน่ะပြောเมเนาะโหอ่ะป้อ2ตั้งตะไม้นานโมตะชูอะม่าดิญิม่าดิกาอะยัดชียินแล้วยะล่ะโลเมจ๋าเลยเนาะดีมาบายะบาเลยရှင်ตะไม้อยู่ไก่ตันนี่ชาดีมาบาเมเมอะยัดกา6ปี6ปีเนี่ย3ลำมาเลย9ปีเนี่ย3ลำมา9ปี3ลำมาบาปอง145บาท9ปี3ลำมาอะยัด9ปี3ลำมาปอง145บาทเจ๊ซูบาญาติมาลีมะลีญูยินอะห่าโกฉีเมษีพุ่งดียาเลยเนาะฉีเมษีพุ่งดียาเลยไอ้นี่တော့เมียပြောတာကอะยัดရှိတဲ့သူတွေရောဝင်လို့ရလားဆိုတော့ကိုမတွေကိုညီမတွေဝင်လို့ရပါတယ်ရှစ်เนาะဝင်လို့ရပါတယ်ရှစ်သူကဒီမှာပါ2000တမိုင်နဲ့ဒီလိုမျိုးအပွင့်မှာအခုမင်းဝတ်ထားတဲ့အပွင့်မင်းဝတ်ထားတဲ့အရာတစ်သက်သေးပါရှင့်နော်တစ်သက်သေးပါရှင့်အဲ့တော့ကိုမတွေကိုညီမတွေကိုမင်းကပါတဲ့ color line လေးတွေနဲ့ပါတဲ့ design လေးတွေကိုပြပေးပါမယ်ရှင်လိုချင်တယ်ဆိုလို့ရှင့်မင်းတို့ရဲ့ shift page CV လေးကနေ second shot လေးနဲ့မှာပေးပါရှင့်နော်ဟို color လေးတွေတော့မင်းမင်းနံပါတ်မတက်တော့ပါဘူးရှင့် inbox ဆွေရင် high ပါရှင့်ဒီမှာပါရှင့်နော်ဒါကမင်းဝတ်ထားတဲ့ color မင်းဝတ်ထားတဲ့အယောင်လေးပါတကိုင်းကိုမင်းတို့လက်လီဈေးလေးပြောပါမယ်တကိုင်းကိုလက်လီ1000 1000ပါရှင်တကိုင်းကိုလက်လီ1000 1000ပါရှင်လက်ကား5ไก่10ไก่ဈေးကမင်းတို့တည်တန့်ရှိပါတယ်5ไก่10ไก่လက်ကားလိုချင်တဲ့အမတွေညီမတွေကရှင်ပြည် CV မှာကိုလိုချင်တဲ့ဒီဇိုင်းလေးကို5ไก่10ไก่မာယူလို့ရပါတယ်လက်လီလိုချင်တဲ့အမတွေညီမတွေကလည်းမင်းတို့ရှိမှာပိတ်လိုက်တယ်ဒီလိုရှိတဲ့အတွက်တကိုင်းတထွားတကိုင်းခွဲရဲကျေးဇူးအများကြီးတင်ပါတယ်တကိုက်တထွားတကိုက်ခွဲလို့လို့ဖြတ်လို့ရမယ်နော်ဟုတ်ပြီလားရှင်ကဲအဲ့တော့မမင်းက color line လေးပြသွားပါမယ်ဒါလေးဆိုရင်အာငပိနုနုလေးလို့ပြောရမလားရှင်နော်ဒါဒီမှာပါဒါသူ့ရဲ့အစင်လေးကိုမင်းတရားပြပါတယ်နော်ဒါလေးတရားပါမယ်ရှင်နော်ပါတဲ့ color လေးအရင်လာလေးရှင်နော်ပါတဲ့ color လေးကလေဘိုးဆက်ဆက် color လေးကြည့်ရမယ်နော်
ဒါလေးထက်ရောက်လာတာအရင်တစ်ခေါက်ရောက်တာလေးကကုန်သွားတာသိလားဒါလေးဆိုလို့ရှိရင်ဒီမှာเนาะပန်းเนาะပန်းကို तू อ่ะ mute color လေးเนาะဒါလေးဟိုဟာလူကြီးတွေပေါ့နောက်နောက်မင်းတို့လိုအရွယ်တန်းတွေပေါ့เนาะမင်းတို့လိုအရွယ်တန်းတွေအပွင့်ဟိုအပေါက်ကျဲကျဲမကြိုက်တဲ့အမတွေညီမတွေအတွက်အရန်တစ်တော်ပါတယ်ရှင်เนาะဝေ့ရတာလည်းအေးပါတယ်ဒါလေးကဝေ့ရတာအေးပါတယ်ဒါလေးတရားပါမယ်เนาะဒါလေးတရားပါပါမယ်အဲ့တော့လူချင်းတဲ့ကိုအမတွေကိုညီမတွေကမင်းတို့ရဲ့ရွှေပြည်ပစ်စီဗီလီယာမှာပေးပါရှင်เนาะလှလိုက်တဲ့အယောင်လေးပါရှင်နောက်တစ်ယောင်ပါရှင်เนาะလှလိုက်တဲ့အယောင်လေးပါတကိုက်ကိုဟုတ်ကဲ့ပါခင်တိတ်သားရေတကိုက်ကိုလက်လီ1000ပါရှင်เนาะလက်လီ1000ပါလီနင်ပိတ်ဖောက်ပါရှင်เนาะဒီလိုလီနင်ပေါ်မှာကျိုးထိုးထားတာခြီကျိုးထိုးထားတယ်ပိတ်ဖောက်ပါဟုတ်ကဲ့ပါမလွေမာရေတကိုက်ကို1000ပါရှင်လက်လီတကိုက်ကို1000ပါလက်ကား5ไก่10ไก่ဈေးတည်တတ်ရှိပါเนาะဒါလေးကဘာယောင်လေးပြောမလဲဒီအောင်လေးဆိုလေရမ်းလာပါလေနော်မိမိကာလာနံပါတ်ကကာလာအရာကိုမပြောတတ်လို့နော်ဒါလေးတရားပါမယ်အရန်လာတော့အောင်လေးပါရှင့်အာပြီးလို့ရှင့်ဒါကတော့လုံးဝဘူဆန်တော့အောင်လေးပါခဲလေးတရားပါမယ်ရှင့်ခဲအောင်လေးအလှတရားခဲလေးကသူကဘာလဲဆိုတော့ခဲအပြာနုနုလေးပေါ့နော်ခဲအပြာနုနုလေးပါဟိုင်းပါရှင့်မိမိရေဟိုင်းပါရှင့်မိမိမမေညီမလေးလားမမေမမလားမသိဘူးเนาะအကောင့်ညီမလေးဟိုင်းပါရှင့်เนาะဒီအပြာလေးတရားပါမယ်ပါတဲ့ကာလာလေးတွေကအရန်လာပါတယ်ဒါလေးဆိုပန်းသီးစိမ့်ပန်းသီးစိမ့်ကိုသူကနုနုလေးပန်းသီးစိမ့်ကိုမရင်ဘူးเนาะပန်းသီးစိမ့်နုနုလေးအရန်ပိုဆန်နေတော့ကာလာလေးဒါလေးဆိုလို့ရှိရင်မင်းတို့အောက်ကလေဟိုဘာလေးနဲ့ပဲဝတ်ဝတ်ပါเนาะနောက်တစ်ခါမမေလို့ WhatsApp ဝတ်တယ်ဆိုလို့ရှိရင်လဲလေသူကညင်ညင်လေးနဲ့အရန်လှတယ်เนาะဒါလေးကပန်းသီးစိမ့်နုနုလေးပါရှင်ပန်းသီးစိမ့်နုနုအယောင်လေးလည်းအရန်လှပါတယ်ရှင်ဒါလေးကပန်းသီးစိမ့်လေးပါဩဒါလေးကလေပင့်ကလေးပါရှင်ပင့်ကလေးပါပင့်အယောင်လေးကဒီလိုလေးပါရှင်เนาะပင့်အယောင်လေးကဒီလိုလေးပါကိုမလေးကိုညီမလေးနော် short like ကလေးလေအသေးလေးတွေပြပြ share ပေးစိတ်မဆိုးကိုမလေးကိုညီမလေးအာအသေးလေးတွေပြပြ share ပေး short like ကလေးလေအသေးလေးတွေပြပြ share ပေးစိတ်မဆိုးနော်ဟုတ်ပြီလားရှင်ဒါလေးကပင့်လေးပါဒါလေးကပင့်လေးပါရှင်ဟာတနခါယောင်လို့ပြောရမယ်နော်အရင်ရှားတော့အယောင်မှာမင်းတို့ဒီအမြင်လိုင်းမှာပဲဟုတ်ကဲ့ပါမင်းငယ်ရေတကိုက်ကို1000ပါရှင်လက်လီတကိုက်ကို1000မှာဒါကတနခါရောင်မင်းတို့ဒီအမြင့်လိုင်းမှာပဲဒီလိုကာလာလာပါတယ်မင်းတို့အာ9000ရော8000လိုင်းမှာဒီကာလာမပအောင်မပါတာများပါလေမင်းတစ်ခါမှတော့မတွေ့ဘူးမင်းပိတ်ဖောက်ရောင်းနေထဲမှာเนาะဒါအောင်ကြောင့်မင်းတို့တနခါရောင်လို့ပြောပါမယ်ဒီမှာအဝေးရကျင်ဒီရောင်မှာရှစ်เนาะရောင်မှန်မှာအရောင်မှန်မှာเนาะဒါကမင်းကအပွင့်လေးကိုအဓိကကြည့်လို့ရအောင်ပါဒါလေးကတနခါရောင်လေးတရားပါမယ်ပြီးရင်အယောင်မိုင်းမိုင်းလေးကြိုက်တဲ့အမတွေညီမတွေအတွက်ပါတဲ့အယောင်လေးကကြည့်ပါဦးရှင့်ခရမ်းယောင်လေးစိုတောက်နေသောခရမ်းယောင်လေးဒီလိုမျိုးအယောင်ဒီလိုမျိုးအယောင်ဆိုလို့ရှင့်အပွင့်ပေါ်ပေါ်တယ်နော်ဒီမှာပါရှင့်ခရမ်းယောင်ဆူဆူလေးပါသူ့ရဲ့အနားလေးကချစ်စရာလေးဒီလိုလေးပါရှင့်ခရမ်းယောင်လေးတရားပါမယ်ဟောဒီမှာပါဒါဆိုလို့ရှင့်မမင်တို့အသားရှင့်လို့ပြောမလားနော်အသားရှင်လို့ပြောမလားလုံးဝဗိုလ်ဆန်တဲ့ဂျားရောင်သူတို့အယောင်ဒီမှာမင်းရဲ့ဒီအယောင်လည်းမဟုတ်ဘူးခုနကတော့တနခါယောင်ထက်လည်းနုလေသူကဂျားရောင်အဲ့လိုကာလာလေးတွေလာပါတယ်အဲ့တော့ပေါ့နော်အယောင်ကပေါ့နော်မပြောတတ်တော့နော်လူချင်းနဲ့အမတွေညီမတွေကအယောင်တစ်ထပ်ထဲလူချင်း second shot လေးနဲ့မှာပေးပါရှင့်နော် second shot လေးနဲ့မှာပေးပါဟောလေးပန်းတီးစိမ့်လေးပါသွားပြီပြီးလို့ရှင်ဒါကတော့လုံးဝနုဖတ်ဦးအပ်နေတော့အဖြူတလိုင်းဖြူတယ်လေဒါလေးကအဖြူတယ်လေးပါအဖြူရောင်လေးပါရှင့်မလေးလှလိုက်တဲ့အဖြူရောင်လေးနော်ဒီအဖြူရောင်လေးတရားပါမယ်ပါတဲ့ကာလာလေးအရန်လာပါတယ်ရှင်ပြီးလို့ရှင်ဒါကတော့လူတိုင်းကြိုက်သောအရာအမဲတို့အဖြူတို့ပေါ့နော်အမဲရောင်လေးတရားပါပဲဒီလိုမျိုးအရာရင့်နေဆိုရင်သူ့ရဲ့အပွင့်လိုင်းကိုကြည့်ရတာပို့ပြီးပေါ်သလိုခံစားရတယ်ပေါ့နော်အမဲလေးတရားပါမယ်ကိုမလေးကိုညီမလေးနော်အမဲလေးတရားပါမယ်ရှင့်နော်ကဲနောက်တစ်ယောက်ပါဒါလေးကနှက်ပြာလေးနှက်ပြာကိုစိုတောက်နေတော့နှက်ပြာလေးเนาะစိုတောက်နေတော့နှက်ပြာလေးပါသူတီချီလီနင်းအလစ်အမြင့်လိုင်းဖြစ်တဲ့အတွက်အမားတို့ညီမတို့တို့ဘာကောင်းလဲဆိုတော့เนาะရေလျှော်မိဘူးတိုက်ရေလျှော်မိဘူးတိုက်ဟိုဘယ်လိုပြောမလဲကြာလေးဟောင်းလေးဤလေးဝတ်လို့ကောင်းလေးပဲเนาะကွဲတိုးတော့เนาะနောက်ဒီဇိုင်းလေးတစ်မျိုးပါရှင့်เนาะဒီဒီဇိုင်းလေးမှာတော့မင်းတို့ကာလာစိုစိုတောက်တောက်ကလေးတွေပါလာပါမယ်ရှင်ပလီလှက်လိုက်တာဒီမှာပါလိမ်မော်လေးเนาะလိမ်မော်လေးပါရှင့်เนาะသူကလေဒီဟာဝတ်ထားလို့ရှိရင်လုံးဝလီနင်းအမြင့်လိုင်းဆိုတာတိတာစေတဲ့
ติ๊กตาสีเนี่ยปิสิมอยู่ป่ะเนาะเกดีมาเล็งโมลีเตียงป่ะมั้ยดีဒီ line เนี่ยมาเล็งมอลี้เตียงပါมั้ยပြီးလို့ရှင်မင်းတို့ဒါလေးကနှုတ်စိမ့်လေးပါရှင်เนาะနှုတ်စိမ့်လေးเตียงပါပါมั้ยရှင်ဒါကတော့မင်းက color လေးတွေကိုအစင်လေးကိုမင်း3စင်လောက်ပြသွားมาပါเนาะမင်းတို့စီမှာတော့အများကြီးရှိပါတယ်အစင်အများကြီးတော့မင်းမပြအောင်เนาะမပြနိုင်တော့လို့ပါအချိန်ကလေးကเนาะဒါလေးကအနီရဲရဲလေးပါဒါလေးကအနီရဲရဲလေးပါရှင်အနီရဲရဲလေးเตียงပါมั้ยပြီးရင်အပြာနုလေးเตียงပါมั้ยအပြာနုမိုးပြအနုကလေးပါမိုးပြအနုလေးတရားပါမယ်ရှင်အရန်လာပါတယ်မိုးပြအနုလေးတရားပါမယ်ဟိုဟာမိတို့ရေနောက်တစ်စင်ဖြတ်ထားရှိလားနောက်တစ်စင်ဖြတ်ထားရှိလားမအောင်ပြပါနတ်ပြာဆူဆူလေးတရားပါမယ်နတ်ပြာဆူဆူလေးတရားပါမယ်မဟုတ်ဒီမှာလေးနောက်တစ်စင်ရှိသေးရဲ့လေအရင်ဖြတ်ထားတဲ့ဟာငါနာကိုလာတရားလိမ်မော်တောက်တောက်လေးတရားပါမယ်ရှင်လိမ်မော်တောက်တောက်လေးတရားပါမယ်လိမ်မော်တောက်တောက်လေးတရားပါမယ်ဒီအစင်ဖြတ်ပြီးသားရှိတယ်လေနော်အဲ့အစင်ဖြတ်ပြီးသားရှိနောက်ချင်းဥလေးတရားပါမယ်ရှင်နော်ချင်းဥလေးတရားပါမယ်ဟုတ်ကဲ့ပါရှင်လေးရေမင်္ဂလာပါရှင်ချင်းဥလေးတရားပါမယ်နော်ချင်းဥလေးတရားပါမယ်ပြီးရင်မင်းတို့ချက်ပေါက်လေးတရားပါပါမယ်ရှင်မလီလှလိုက်တာနော်ချက်ပေါက်ကလေးတရားပါပါမယ်လုံးဝချီအသားနာဈေးတန်းကိုစိတ်ချပြီးအားပေးပါရှင့်နော် quality ကိုစိတ်ချအားပေးပါရှင့်နော်ချက်ပေါက်ကလေးတရားပါမယ်ရှင်ဟုတ်တယ်ဟုတ်တယ်မင်းဒီနေ့လေးစင်ပြသွားမယ်ကိုမလေးကိုညီမလေးနော်ဒီမှာပါခရမ်းသီးဆွတ်ဆူလေးတရားပါမယ်ရှင့်နော်ဒါကမမင်းဒီဇိုင်းနံပါတ်1ကိုရောက်သွားပါပြီဒါလေးကဒီဇိုင်းနံပါတ်1ကလေးပါရှင့်နော်ဒါလေးတရားပါမယ်ပြီးလို့ရှင်ဒီထဲမှာအရန်လာတော့ရောင်လေးပါပန်းပီတာလေးတရားပါမယ်ရှင်တကိုက်ကို1000ပါနင်းယူရေတကိုက်ကို1000ပါရှင်เนาะလီနင်ပါလီနင်ပိတ်ဖောက်အကောင်းတိုင်းပါရှင်တကိုက်ကို1000ပါအနံက2000တမိုင်နံပါเนาะ2000တမိုင်နံပါရှင်လီနင်ပိတ်ဖောက်အကောင်းတိုင်းပါရှင်เนาะ2000တမိုင်နံကိုမိမိလို့ဝမ်းဆက်ချုပ်လဲအရက်မတူဘူးเนาะဒါလေးကခဲလေးပါခဲလေးတရားပါမယ်ရှင်เนาะဒါကမိမိတို့ဒီဇိုင်းနံပါတ်တူမှာပါရှင့်တူမှာအလုံးကလာတာကအယောင်လိုင်းလေးတွေကဘလောက်လာလဲဆိုတော့မင်းတို့10ယောင်15ယောင်လိုင်းလာပါတယ်เนาะကဲဒီမှာဆိုလို့ရှိရင်မင်းတို့ဒါကတော့လုံးဝလူငယ်လူကြီးကြိုက်ကြတော့เนาะပိတ်ဖောက်ကိုအပေါက်ကလေးမှဝစ်ချင်တယ်အပေါက်လေးနဲ့မှကြိုက်တဲ့အမတွေညီမတွေကဒါမျိုးပါဒီကွာစီတွေကမင်းတို့စီမှာခဏခဏရောက်တယ်ခဏခဏကုန်တယ်ပေါ့เนาะဒီမှာပါကွာစီပါရှင့်ဒါတော့အပေါက်ချစ်တယ်လေးဝစ်ချင်တယ်အမတွေညီမတွေကဒီဒီဇိုင်းနံပါတ်3ရဲ့ကွာစီလေးပါဒါလေးကဘာយ៉ាងပြောမလဲဒေါနာစိမ့်လေးပါเนาะ꽈စီလေးมาပါတဲ့យ៉ាងမင်းပြမယ်ဒီយ៉ាងလေးတရားပါမယ်ရှင်꽈စီလေးอ่ะပြီးလို့ရှိရင်မင်းတို့ဘာလေးပါအောင်မလဲဆိုတော့နှုတ်စိမ့်လေးတရားပါမယ်ဒါလေးကတော့ဟိုဟာပေါ့အပေါက်အစိမ့်မကြိုက်တဲ့အမတွေညီမတွေအတွက်အပေါက်ချင်းအပေါက်စိမ့်မင်းတို့စီမှာရှိတယ်လို့ပြောထားတာပါဒါလေးကအနာလေးကအသက်ဒီမှာနှုတ်စိမ့်လေးတရားပါမယ်เนาะနှုတ်စိမ့်လေးတရားပါမယ်ပြီးရင်ဒါလေးဆိုရင်မင်းတို့ပထောက်ဝါလေးပါမလီအရန်လာတယ်သူအဝါကအရန်လာတော့အရောင်ပါဒီမှာပါရှစ်နော်ဒီ brown ဝါလေးတရားပါပါမယ်ဒီ brown ဝါလေးလည်းအရန်လာပါတယ်အဲ့တော့မင်းတို့စီမှာပိတ်လိုက်တွေကအလိတ်တိုင်းရှိတော့နော်အလိတ်တိုင်းလိုချင်တဲ့တလိတ်ကို15ကိုက်ပါတယ်အလိတ်တိုင်းလိုချင်တဲ့အသေးတွေအတွက်လည်းမင်းတို့မှာတည်တံ့စေးရှိပါတယ်ရှင်နော်လက်ကားစေးလေးတည်တံ့စေးရှိပါတယ်ဒါလေးဆိုလို့ရှင်အညိုတော့အညိုနော်ရန်ကုန်ပါရှင်မင်းတို့ရန်ကုန်ကပါရင်ရင်ရန်ကုန်မင်းတို့အလုံမျိုးနေရပါရှစ်နော်ဒီ color လေးတရားပါမယ်ရန်ကုန်အလုံးမျိုးနေရပါဒါလေးကကြက်ပေါက်ကလေးပါရှင့်เนาะကြက်ပေါက်ကာလာလေးအရင်လာပါတယ်ဒါလေးကကြက်ပေါက်ကလေးပါဒါလေးကကြက်ပေါက်ကလေးပါစိတ်ချပြီးဝယ်ယူအားပေးလို့ရပါတယ်မင်းတို့ကအထယ်ရောင်းလာတဲ့သက်တမ်းဒီမင်းတို့အထယ်ရောင်းလာတာဒီ2045ခရရပါရွှေပကြီးဆိုပြီးတော့အထယ်ရောင်းခဲ့တာပါဆိုင်နဲ့ page မှာ live လွှင့်တာတော့ဒီနှစ်ပိုင်းမှာလွှင့်တာပါရှင့်เนาะအဲ့တော့စိတ်ချပြီးဝယ်ပါเนาะလက်လီလက်ကားနေဖောက်တယ်တွေလည်းမင်းတို့စီမှာအများကြီးရှိပါတယ်။ Oracle Group တွေလည်းမင်းတို့စီမှာအများကြီးရှိပါတယ်။အဲ့ဒီအတွက်เนาะလိန်မာတော့မပုံနဲ့เนาะ။ဘာကြောင့်လဲဆိုတော့တချို့ကအိမ်ရောက်ငွေချေမရမင်းတို့မယုံလို့เนาะယုံပါရှင်။အဲ့ဒါလေးကိုပြောပြရစီယုံပါလို့เนาะ။ဒါလေးပါမယ်ရှင့်ဒီရောင်လေးပါမယ်ရှင့်စိတ်ချအားပေးပါမင်းတို့စီကဟိုပစ္စည်းကဘတော်မှမဆုံးရှုံးစေရပါဘူးเนาะ။ဒါလေးကနက်ပြာဆူဆူလေးပါရှင်မလီလှလိုက်တာဒီမှာကွာစီနက်ပြာလေးဘလောက်လှနော်နက်ပြာလေးတရားပါမယ်ရှင်เนาะပါတဲ့ color လေးလေး
အမေမေတောက်လျှောက်ပြပေးနေခြင်းဖြစ်ပါတယ်ဒါလေးဆိုလို့ရှိရင်အညိုလေးပါရှင့်မလေးအညိုဒီလိုအညိုလေးတွေရာလဲလေဝမ်းဆက်ဝယ်အရမ်းလာတယ်နော်ဒီအညိုလေးတရားပါမယ်အညိုလေးတရားပါမယ်ကွာစီအစင်ကွာစီထဲမှာအယောင်လိုင်းတော်တော်များများပါပါတယ်ဒါရီကမင်းတို့စီမှာတကိုက်တထွားတကိုက်ခွဲနှစ်ကိုက်ကိုကြိုက်တလောက်ဖြတ်လို့ရတယ်เนาะဒီမှာပန်းမယံလေးပါပန်းမယံလေးလည်းအရင်လှပါတယ်ရှစ်เนาะပန်းမယံလေးတရောင်းပါမယ်ပြီးရင်ဒါလေးကကြတော့မင်းတို့လိန်မော်အနီပေါ့เนาะလိန်မော်အနီတောက်တောက်လေးတရောင်းပါမယ်ရှစ်လိန်မော်အနီလေးတရောင်းပါပါမယ်လိန်မော်အနီလေးပါပါမယ်ရှင်ဒါကဘာရောင်းပြောမလဲချယ်ရီလားcherry ยางเล็กๆเอาပါมั้ยเนาะดาลีก็ cherry ยางเล็กๆပါရှင်ดาลีก็ cherry ยางเล็กๆပါရှင်มิมิเนี่ย short like เลยเว้ยဖြစ်ๆ long like เลยเว้ยဖြစ်ๆတွေ့တယ်ဆိုရင်ချစ်ရင် share ทัวร์ไปပါกูมาดิกูญีมาดิ cherry ยางเล็กๆเอาပါมั้ยเนาะနောက်ပြီးလို့ရှိရင်ดาลีก็จ้าတော့มิมิโนအသားယင့်ပြောမလားเนาะဟိုอ่ะตะควาအယင့်လို့ပြောမယ်เนาะตะควาယင့်သူ့အနာလေးอ่ะဒီมาချစ်เสียอ่ะဒီมาตะคว้ายินเตียงปาเมเนาะดาลีกะตะคว้ายินลีเตียงปาบาเมตะคว้ายินลีเตียงปาบาเมရှင်เนาะกาลาไลน์นี่กะอะยั้นโหล่ได้หาดิบาดาลีกะดาลีจ่าတော့เมนโลชွေဖြုံသီးหวาလေးပါဒီမှာชွေဖြုံသီးหวาလေးเตียงปาเมดาลีกะชွေဖြုံသီးหวาသူอ่ะဟိုอ่ะပေါ့အဝါလည်းမဟုတ်ဘူးအာနှစ်ตาอย่างလည်းမဟုတ်ไอ้จาอย่างပေါ့เนาะเมนโลชွေဖြုံသီးหวาလို့ပြောပါမယ်ชွေဖြုံသီးหวาလေးเตียงปาเมဒါလေးကဒီဇိုင်းနံပါတ်3ပါအပေါက်စိတ်စိတ်မကြိုက်တဲ့အမလေးညီမလေးဆိုလို့ရှိရင်ဒီဒီဇိုင်းလေးကိုဝတ်ပါရှင့်เนาะကြည့်ပါအောင်ရှင့်တခွာလေးပါဒါလေးကတခွာလေးအရင်လှတော့တခွာလေးပါရှင့်เนาะတခွာလေးတရားပါမယ်ဟုတ်ကဲ့ပါဒီဇိုင်းနံပါတ်ဒီဇိုင်း3မျိုးရှိသွားပြီเนาะနောက်ထပ်မင်းဒီဇိုင်းလေးတစ်မျိုးပြပေးဦးမယ်ရှင့်ဒီမှာပါကာလာလိုင်းလာเนาะဒါလေးကကြတော့ဟိုပေါ့အပေါက်ကျဲလည်းမဟုတ်ဘူးအပွင့်လည်းမဟုတ်ဘူးသူကဒီဇိုင်းစင်လေးပါရှင့်เนาะအဲ့တော့ဒီမှာပါသူကသူ့အစင်လေးကိုမင်ပြပေးမယ်เนาะဒီဇိုင်းတီလေးမျိုးမင်ပြထားပေးပါမယ်ကြည့်ပါအောင်ရှင့်သူကဒီလိုလေးပါရှင့်เนาะလီနင်ပေါ်မှာဟိုအရန်အစိတ်လည်းမဟုတ်ဘူးအကျဲလည်းမဟုတ်ဘူးဂျားလေးပေါ့เนาะမင်းလို့အပွင့်လည်းမွေးချင်ဘူးဆိုရင်ဒါမျိုးကိုယူပါเนาะဒါလေးကမင်းတို့ဒီဇိုင်းလေးဒီဇိုင်းနံပါတ်4ပါရှင့်ဒီဇိုင်းနံပါတ်4မှာကဘာရောင်လေးပါလဲဆိုတော့ဒီအနီရောင်လေးတစ်စင်ပါပါမယ်အနီရောင်လေးတစ်ရောင်ပါပါမယ်ရှင့်ခရမ်းဆူဆူလေးတရားပါပါမယ်ရှင်ဒီပိတ်ဖောက်ကိုဝတ်ပြီးတခြားပိတ်ဖောက်ကိုမွေးချင်တော့ဦးเนาะဒါလေးကခရမ်းဆူဆူလေးပါခရမ်းဆူဆူလေးရဲ့အလှတရားတွေ့ကြည့်ပါအောင်ရှင်เนาะသူရဲ့ဒီဇိုင်းလေးကိုမင်းအနီးကပ်ပြပေးထားခြင်းဖြစ်ပါတယ်ဒါလေးကခရမ်းဆူဆူလေးပါခရမ်းဆူဆူလေးတရားပါမယ်เนาะပြီးလို့ရှိရင်သူကနှက်ပြဆူဆူလေးတရားပါမယ်ရှင်နှက်ပြဆူဆူလေးကလည်းအရန်လာတယ်เนาะဒီမှာပါရှင်နက်ပြာဆူဆူလေးတရားပါမယ်ဒါလေးကနက်ပြာဆူဆူလေးပါနက်ပြာဆူဆူလေးပါလုံးဝကိုပေါ်မှာအာရောက်သွားပြီဆိုလို့ရှင်အေးနေတော့အသားပါเนาะဒီပိတ်ဖောက်ကဒီအခုမင်ရောင်းတဲ့ပိတ်ဖောက်ကအေးနေတော့အသားပါเนาะဒါလေးကကြတော့မင်းတို့ချက်ပောက်ကလေးပါဒါလေးကချက်ပောက်ကလေးပါချက်ပောက်ကလေးတရားပါမယ်ရှင်အဲဒီကဒီရှိရအေကွန်လေးဖွင့်လို့မရဘူးကွာငါချွေးတွေထွက်တယ်ဒါလေးကตาဟိုตาလေးတယ်ตาလေးတယ်ဒါလေးကជីဥလေးတရားပါမယ်ရှင်ဒီမှာជីဥလေးဒီအစင်လေးလည်းအရင်လှပါတယ်မင်းကအစင်လေးကိုပြပေးနေတာပါជីဥလေးတရားပါမယ်ရှင်เนาะဒီအစင်ထဲမှာပြီးရင်မင်းတို့ဗာလေးပါမလဲဆိုတော့ခဲပြူလေးတရားလေးပါအောင်မယ်เนาะဒါလေးကခဲပြူလေးပါခဲပြူလေးပါရှင်ဒါလေးကခဲပြူလေးပါအဲ့တော့လိုချင်တဲ့ကိုမတွေကိုညီမတွေကရွှေပြည်ဖေးစီဒီလေးပါစကန်ရှော့နဲ့မှာပေးပါကိုကြိုက်တဲ့လောက်ဓာတ်ရည်တွေမှာလို့ရပါတယ်ရှင်เนาะလက်ကားပြန်အောင်မယ်အမတွေညီမတွေဆိုလဲမင်းတို့လက်ကားဆေးလေးတည်တန့်ရှိပါတယ်ဒါလေးကပက်စီလေးရှင်ဒီကာလာလေးကပက်စီကာလာလေးပါဒါလေးကပက်စီလေးပါဒါမမေအခုပြပေးနေတာလေးကဒီဇိုင်းနံပါတ်4ခုမြောက်လေးပါရှင်အမလေးလှလိုက်တာလှလိုက်တာရှင်ဒါဒါကငပိရင်လို့ပြောမလားတပြေသည်တပြေသည်မဲ့ကိုအနုလို့ပြောမလားเนาะဒီအယောင်ကလည်းအရန်ရှာတော့အယောင်မှာရှစ်เนาะဒါလေးတယောင်ပါမယ်ကိုမလေးကိုညီမလေးအရန်လာတော့ကာလာလေးကြီးပဲเนาะအရန်လာတော့ကာလာလေးကြီးရိုက်မယ်နောက်စိတ်ကြိုက်ရွေးကာလာဒီဇိုင်းစိတ်ကြိုက်ရွေးမင်းစီမှာဒါဒီအများကြီးရှိပါတယ်ကာလာဒီဇိုင်းစိတ်ကြိုက်ရွေးပါဒါလေးကအပြာလေးပါအဲ့တော့တနေရာထဲမှာเนาะဟိုမင်းတို့စီပြန်ရောက်တဲ့အမတွေညီမတွေဆိုလဲရိုးရတဲ့ပါတိတ်ပိတ်ဖောက်တနေရာထဲမှာအများကြီးရတယ်เนาะဟုတ်ပြီလားဒါလေးဆိုလို့ရှိရင်ပန်းခရမ်းလေးပါရှင်ပန်းပေတာလားပန်းခရမ်းလားအရင်လာပါတယ်ဒါလေးလည်းအရင်လာတယ်ရှင်ပန်းပေတာလားပန်းခရမ်းလားအဲ့လိုအယောင်လေးเนาะအဲ့လိုအယောင်လေး
ခါလီကြတော့လေမင်းတို့အရာလိုင်းပြောရတာတော်တော်ခက်တယ်။ကြည့်ဒါလေးကအမဲလေးပါအမဲလေး။ငါသူ့ရဲ့ဒီမှာပါသူ့ရဲ့အဲဟိုဟာပေါ့ဒီဇိုင်းလေးပေါ့နော်ချစ်စရာလေး။ဒါလေးကအမဲလေးပါရှင့်။ဒါလေးကမင်းတို့အာစိမ့်အစိမ့်ဝါလေးပေါ့နော်စိမ့်ဝါလေးပါ။ဒါလေးကလင်းတဲ့အရာနော်ဒီမှာစိမ့်ဝါလေးကအသားလည်းလင်းပါလေ။ဒါလေးကစိမ့်ဝါရောင်လေးပါ။နောက်ပြီးလို့ရှင်မင်းတို့ဒီထဲမှာဗာလေးပါမလဲဆိုတော့노စိမ့်လေးပါပါမယ်ရှင်노စိမ့်လေးပါ노စိမ့်လေးပါဟုတ်ကဲ့ပါရှင်မေတင်းရေတခိုက်ကို1,000ပါရှင်တခိုက်ကို1,000ပါလက်လီ1,000ပါရှင်လက်ကား5ကိုက်10ကိုက်မင်းတို့တည်တန့်စီရှိပါတယ်လက်ကား5ကိုက်10ကိုက်တည်တန့်စီရှိပါလေရှင်ဒါလေးကလိန်မော်လေးပါရှင်ဒီမှာလိန်မော်တောက်တောက်လေးနော်အဲ့တော့အခုမင်းပြသွားတာဒီဇိုင်း4မျိုးပြသွားပါတယ်မင်းစီမှာဒီဇိုင်းကဒါဆိုမဖြစ်ရလေရလေရှိပါလေဒီဇိုင်းက5မျိုး10မျိုးလောက်ဝင်ထားတယ်ပေါ့နော်ဒီလိုတလိတ်တလိတ်ကိုမင်းတို့15ကိုက်ပါပါတယ်ဒီလိုတလိတ်တလိတ်ကို15ကိုက်ပါတယ်ဒါအမားတို့ဒီမားတို့ကဟိုဟာပေါ့နော်အလိမ့်လိုက်ရောင်းစောင်းအတွဲလိုချင်တဲ့သူတွေဆိုလဲမင်းတို့တိတက်စေးရှိမယ်5ကိုက်10ကိုက်သမားတွေဆိုလဲတိတက်စေးရှိပါလေရှင်နော်လက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်မင်းစနိုးရဲ့ရွှေပကြီးမှာအပိတ်လို့ရပါတယ်နော်အဲ့တော့ဆိုင်မှာစိတ်ကြိုက်လာရဝေယူချင်တဲ့အမားတွေညီမတွေအနေနဲ့မင်းတို့ရဲ့ဆိုင်လေးစာလေးကတိုင်းမြေခန်းရှင်မင်္ဂလာဆင်မင်းရီယာဆင်မင်းစင်းနှစ်တာအနေအလုံးမျိုးနဲ့ရန်ကုန်မြို့မှာခဲဖြူရောင်လေးအခုမမဆွေညီမလေးမာကြီးအကုန်ပြထားပါတယ်နော်အရာလိုင်းတွေအကုန်ပြထားပါတယ်ဟောညီမလေးဟိုပါလေမာကြီးရဲ့ like ကလေးကိုပြန်ကြည့်ပြီးတစ်ချက်မှာပေးလို့ရတယ်နော်ခဲဖြူကလေဒီဇိုင်း3မျိုးသလုံးမှာခဲဖြူလေးတွေပါပါတယ်နော်အဲ့တော့ second shot လေးနဲ့မာကြီးကိုမှာပေးပါလို့ရှင်ကြီး CB မှာ second shot လေးနဲ့မှာပေးပါရှင့်နော်ဆိုင်မှာလာရောဝယ်ယူခြင်းနဲ့အမတွေညီမတွေဆိုလို့ရှိရင်မင်းတို့ကကန်နာလန်စီတီမတ်နဲ့မျက်နှာချင်းဆိုင်မှာမင်္ဂလာစင်မင်းအိမ်ယာမှာမင်းတို့ရွှေပကြီးဆိုင်ရှိပါတယ်။အိမ်ယာရဲ့အလယ်လောက်မှာရွှေပကြီးဆိုပြီးရှိမှာဆိုင်ဘုတ်ကလေးလည်းထောင်ထားပါတယ်ရှင်။နော်ထောင်ထားပါတယ်ရှင်။နော်အဲ့တော့လူချင်းတဲ့ကိုမတွေကိုညီမတွေကိုမင်းကရွှေပကြီးကိုဖိတ်ခေါ်ပါတယ်။အားလုံးကိုဖိတ်ခေါ်ပါတယ်ရှင်။ရွှေပကြီးကိုအလယ်လာပါ။ကျေးဇူးများကြီးတင်ပါတယ်။